ါလဲဟိုဆိုင်ကယ်လေးနဲ့ကားလေးနဲ့အဲ့ဒါတွေတိုက်တာများတယ်နီးဆိုင်ကယ်လေးဖြစ်တာကအခုချက်ကြောက်လဲညာဘက်ဖြစ်တဲ့ဘက်မှာဆိုချက်ကြောက်ရဲ့ license မရှိတဲ့လူတွေမောင်းတော့မောင်းများတယ်ကလေးလေးတွေအခုဒီမင်းလာသေးလို့ညာမဲ့ဆိုကလေးတွေကြီးပဲကားမောင်းတဲ့လူတွေအဲ့လိုမျိုးတွေအဲ့ဒါတွေကြောက်လဲပါတာပဲကြရင်ပြောလဲနားမလဲပါမလဲအဲ့လိုမျိုးတက်မောင်းနေကြတယ်အဲကားလမ်းတွေချက်ထားတဲ့အဲ့ဒါတွေဖြစ်တာသိမချင်းမောင်းလာတယ်ဟာပေါ့နောက်ကျတော့ဒူဒီရတယ်ဟိုတိကံကြိုက်ပါသူ့မိတိုက်စီကားလေးတွေကတော့တိကံမရှိဘူးအဲဒီဂျင်းကြီးတွေကတိကံမရှိတဲ့သူကလဲပါတယ်သိမချင်းတော့ဘာခဏတော့ကားလေးတွေကတိကံကြိုက်ရတော့အဲလေးတွေကအများကြီးပြစ်တယ်ဘာပါမောင်းလာပြီးတော့ခြေကားကိုကတ်လိုက်ပြီးခြေကားအမတ်တမတ်ထိုးချက်တာလေးအဲရက်တာကြီးတော့ကျော်နေမောမတော်တဆကြီးတက်ခဲ့မှုဖြစ်တာကျွမ်းမဲ့တိုင်းမောင်းကြတာကျွမ်းမကျွမ်းမှုသူ့ရကောင်းမောင်းတာဒါမှမကြံရိုင်းပဲပြစ်စက်နဲ့မောင်းပြီးတော့လေးတမရင်မောင်းနေအခုကတော်တော်ကြည့်ရရင်လည်းတက်မကျွမ်းနေမောင်းတော်တော်နေကလည်းမကျွမ်းနေဘူးလည်းတက်တက်တက်မောင်းကြတာများတယ်ကွာအဲ့ဒါကိုကိုများရယ်ကျွန်တော်ထင်ပါတယ်ကွာကားလေးတွေရက်လာကြမရက်တင်လေမရက်အောင်လို့နောက်ပြောအချိန်ပြည့်မမောင်းဘူးလေနည်းနည်းလေးဟိုချက်ရခိုင်းပေါ့အဲ့လေတောင်ကြည့်စုရနေသတိပေးပေါ့နောက်နေလေပါချက်မှတ်ပေးပါအဲ့လေစင်တော့နေကြကြော့ပါလိမ့်မယ်ဒါဥရဲ့မြင်ကြတာပါနော်ဒီကတော့ရှင်ရလည်းရှင်စည်းကမ်းတိုင်းသွားမယ်လူကလည်းလူစည်းကမ်းတိုင်းတိုင်းနာမယ်နောက်ပြီးတော့မှအဲ့လိုလိုက်နာနိုင်ဖို့အတွက်လည်းသူတို့စီမှာခဏဝါအသိပညာတွေကျွယ်ဝနေမယ်ဆိုရင်တော့ဒီပြဿနာကြီးကျော့သွားမှာကျွန်တော်မြင်တော့သူတို့တွေကောင်းမောင်းကျွမ်းကျင်မှုရှိတယ်နဲ့မောင်းတွေရင်မောင်းလိုက်ချင်းပေါ့နော်နည်းနည်းပါပေါ့ညီနေလေးကနည်းနည်းစစ်တင်နေကျွန်တော်ထဲမှာလေအဲ့ဘိုးစိတ်ချမှာအဲ့တော့ရောကြောက်မှာမဟုတ်ရောကြောက်မှာမဟုတ်အားလုံးကအခုအော်တိုကားဆိုတော့တအားလွယ်တော့တက်မောင်းနေကြတာအော်တိုကားတွေကဟန်နေတိတ်မရှိဘူးအော်တိုကားဆိုတော့ဘာမှလက်ခတ်တာမဟုတ်ဘူးတန်းတက်မောင်းတက်မောင်းတားပေါ့အဲ့လိုထင်ထင်လာတယ်သူတို့ကတော့အားလည်းတိတ်ဖွာပြီးကျွမ်းလည်းမကျွမ်းလက်တက်မောင်းဟိုဆိုးရခင်ဗျကျွမ်းတော့လူကြီးသားကြီးမျိုးဗျာအဲ့ဒါကြီးသားဟိုးစစမောင်းတိုက်ချပါအုံနိုင်ဆိုတိုက်ချပါအဲ့လိုမျိုးမောင်းကြတာပေါ့ပြီးတော့ညဆိုရင်ပြန်ကားတွေပြန်ကားတွေတိုက်ယူထားကြတာလေအချို့ဆိုတကယ်ခဏမမိဘူးဗျာလူကလောဘကြံကြတယ်ဒီမှာတော့မောင်းပြေးသွားတယ်ကားရမ်းမြန်တော့မသိလိုက်ဘူးအဲ့လိုမျိုးလည်းရှိတယ်